အားလုံးမဲ့မင်္ဂလာပါပေါ်မြတ်မှာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဘလုံးပွဲတွေဟာကဘာပေါ်မှာကြီးရှုသူအများဆုံးအကစားတစ်ခုဖြစ်တာကြောင့်ဘလုံးအသင်းတွေဟာလည်းနှစ်စဉ်ဒေါ်လာတန်ပေါင်းများစွာဝင်ငွေရရှိနေကြတာဖြစ်ပါတယ်ဒါကြောင့်နာမည်ကျော်ဘလုံးသမားတွေဟာလည်းမြန်မာတဲ့လုခလားစာနဲ့စပွန်ဆာကြီးတွေကိုရရှိနေကြပြီးတော့တန်းကျယ်ဘလုံးသမားတွေဖြစ်လာကြပါတယ်ဒီလိုမျိုးတန
ဒီဖုန်းနံပါတ်တွေကနေတစ်စင်းရန်စံစိတ်ချရတယ်ဒါပေမဲ့A4ဘောအေဂျင့်ကိုဆက်သွင်းနိုင်ပါတယ်နံပါတ်တစ်စင်းဒေးဗစ်ဒီဂီယာတနေ့ဝင်ငွေဒေါ်လာ29ခန့်တန်းမန်ချက်စတာယူနိုက်တက်အသင်းရဲ့ဂိုးပါကိုစောင့်ကြပ်နေတဲ့ဒီဂီယာဟာတနေ့လျင်ဒုက္ခလာစာဒေါ်လာ24တန်းရရှိနေတာကြောင့်ကမ္ဘာပေါ်မှာလာစာအများဆုံးဂိုးသမားအဖြစ်နဲ့ရပ်တည်နေပါတယ်ဒါပြင်စပွန်ဆာဂျီရီကနေလည်း နံပါတ်5ရောဘတ်လီဝင်ဒေါစကီတနေ့ဝင်ငွေဒေါ်လာ28တန်းဘိုင်ယန်မြူနစ်အသင်းရဲ့ဂိုးသွင်းဆက်လို့တင်စားခံရတဲ့လီဝင်ဒေါစကီဟာပြီးခဲ့တဲ့ဘောလုံးရာသီမှာဆိုရင်တော့ကမ္ဘာသမားဘဝတစ်လျှောက်အကောင်းဆုံးရာသီတစ်ခုကိုပိုင်ဆိုင်ခဲ့ပါတယ်လီဝင်ဒေါစကီဟာတနေ့လာစာဒေါ်လာ23တန်းနဲ့စပွန်ဆာတွေကနေနှစ်စဉ်ဒေါ်လာ4တန်းခန့်ရရှိနေပါတယ်ဒါကြောင့်လီဝင်ဒေါစကီဟာတနေ့
Dini Bolon Yadi Asagama, Real Madrid Atingani, Saba Atinsigu, Nasa Jone Pianle Yoshi Lare, Grabia Suyin, Tola Nasaton Dane, Sabunzari Gani, Tola Chautana Nissi Yashi Nibare, Kajan Grabia, Nissin Tola Nasaku Danti, Wingui Yashi Nibido, Disi Yama Pawanela Nangare. Namakune, Anthony Griezmann, Tani Wingui Tola Tonsa Tondan. Atletico Madrid gani Barcelona ating wo piang shui lage de pin tit tai sin mu Anthony Griezmann ha le wen wen kaung song ka da ma ta u be phit par de la shi chein ma so yin $33 tan a thi wen wen ya shi ni de Griezmann ha ma cha te mi ka ma ha we company ne la twae phyo khe da chaung naw pai ni de ma le wen wen yon ne twa bu shi ni par de number 6 Pogba ta ni wen wen $34 tan Manchester United ကနေထွက်ခွာဖို့ကွာလာဟာလာတွေထွက်ပေါ်နေတဲ့ပြင်သစ်ကွင်းလေကစားသမားပေါ့ပါဟာဆိုရင်တနည်းမှာလုခလာစားအဖြစ်ဒေါ်လာ28သန်းခန့်ရရှိနေသူပဲဖြစ်ပါတယ်။ဒါ့အပြင်စပွန်ဆာကြီးတွေကနေလည်းနှစ်စဉ်ဒေါ်လာ6သန်းလောက်ရရှိနေတဲ့ကစားသမားတယောက်ဖြစ်ပြီးတော့ဒီစီးရင်ရဲ့အဆင့်6နေရာမှာရပ်တည်နေပါတယ်။နံပါတ်5မိုဟာမက်ဆာလာတနည်းဝင်ငွေ$38သန်းဒီဘာဘူးအသင်းနဲ့အီဂျစ်လူရွေးစင်အသင်းတို့ရဲ့အားထားရတဲ့တိုက်စစ်မှုဖြစ်သူမိုဟာမက်ဆာလာဟာလက်ရှိကမ္ဘာအကောင်းဆုံးညာတောင်ပံတိုက်စစ်မှုတွေထဲကတယောက်ပဲဖြစ်ပါတယ်။မိုဟာမက်ဆာလာဟာတနည်းဝင်ငွေ$38,000နဲ့ဒီစီးရင်ရဲ့အဆင့်၅နေရာမှာရပ်တည်နေပါတယ်။ဒါ့အပြင်ဆာလာဟာပရီးမီးယားလိရဲ့ဝင်ငွေအများဆုံးကစားသမားအဖြစ်လည်းရပ်တည်နေသူဖြစ်ပါတယ်။နံပါတ်၄ကိုင်လီယန်အမ်ဘပ်ဘီတနည်းဝင်ငွေ$42,000အနာဂတ်ရဲ့ဘလွန်ဒီအော်ဖူရှင်လို့ဘလွန်ပရိသတ်အများစုကသတ်မှတ်ထားကြတဲ့အမ်ဘပီယာဆိုရင်ဒီဘက်နောက်ပိုင်းနှစ်တွေမှာတော့ဒေါ်လာ42သန်းအထိကိုဝင်ငွေတိုးလာခဲ့ပါတယ်။အသက်20မပြည့်ခင်မှာတည်းမဲ့ပြင်သစ်လက်ရွေးစင်အသင်းနဲ့အတူ2018ကမ္ဘာဖလားကိုရယူနိုင်ခဲ့တဲ့အမ်ဘပီယာအနာဂတ်မှာအလားအလာကောင်းနေလဲများစွာရှိနေပါတယ်။နံပါတ်3နေမာဂျူနီယာတနည်းဝင်ငွေ$96,000ဘာစီလိုနာအသင်းကနေ PSG အသင်းစီကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာခဲ့တဲ့ဘရာဇီးစတားနေမာဟာဆိုရင်ဒီစီးရင်ရဲ့နံပါတ်3နေရာမှာရပ်တည်နေသူဖြစ်ပါတယ်။နေမာဟာလုခလာစာအဖြစ် PSG အသင်းစီကနေနှစ်စဉ်ဒေါ်လာ88သန်းလောက်ရရှိနေပြီးတော့ကြော်ညာနဲ့စပွန်ဆာတွေကနေလည်းဒေါ်လာ88သန်းခန့်ရရှိနေသူဖြစ်ပါတယ်။နံပါတ်2ခရစ်စတီယာနိုရိုနယ်ဒိုဒီနေ့ဝင်ငွေဒေါ်လာ128သန်းကမ္ဘာပေါ်မှာပထမဆုံးသောဘီလီယံနာဘောလုံးသမားအဖြစ်မှတ်တမ်းဝင်ခဲ့တဲ့ပေါ်တူဂီတိုက်စစ်မှူးကြီးရိုနယ်ဒိုဟာဒီနှစ်ဘောလုံးရာသီရဲ့ဒုတိယဝင်ငွေအများဆုံးဘောလုံးသမားအဖြစ်ရပ်တည်နေပါတယ်။ဂျူမီတက်အသင်းစီကနေနှစ်စဉ်ဒေါ်လာတန်း80ဝန်းကျင်ရရှိနေတဲ့ဘလွန်ဒီအော၅ခုပိုင်ရှင်ရိုနယ်ဒိုဟာဆိုရင်ကြော်ညာရီနဲ့ပုံရိပ်အသုံးပြုကားတွေကနေလည်းနှစ်စဉ်ဒေါ်လာ48တန်းခန့်ဝင်ငွေရရှိနေသူဖြစ်ပါတယ်။ရိုနယ်ဒိုဟာဆိုရှယ်မီဒီယာတွေပေါ်မှာ follower အများဆုံးဘောလုံးသမားဖြစ်တာကြောင့်ပုံရိပ်အသုံးပြုကားတွေကနေဝင်ငွေအများများရှိနေသူလည်းဖြစ်ပါတယ်။နံပါတ်1လီယိုနယ်မက်ဆီတနည်းဝင်ငွေဒေါ်လာ126သန်း။ဒ
Dini polong ya dia, wengi niasong kezalam apa sih? Nama tin ni ama jadi ni tu garo. Barcelona ni Argentina ateng gongzang, Leo ni masih berpihak pare. Belon ni asu go cawjeng didi, sanjeng tin yasi tarai masih ha. Tapi wengi dolar dia nasa cawtan ti yasi ni tu berpihak pare. First magazine ni tercemu ya, masih ha. Luka laza kani, tapi mah dolar kusan natan yasi ni biro. Sponsor ni pengi tung juga riga ni, dolar tungsa li tan yasi ni pare. Okay ba, aku tin sebagi ragaro, wengi gongzang polong. Facebook page YouTube channel subscribe